မမှန်တဲ့ကနေတိုင်းကိုတွေ့ကြတယ်ညီမတွေကဟိုနေတိုင်းကညောင်စင်ပြင်လောက်ကြတယ်လေဟိုတင်တကားဖုံးဖုံးရဲ့ညောင်စင်ပြင်ဒိတ်တန်မမှန်တဲ့လုံလာအခုဆိုလို့ရှိရင်ဟိုဟာမာရူဘွာလောက်ရှိသွားပြီပေါ့နော်2လ3လလောက်ရှိသွားပြီအဲမနဲ့မိုးလင်းမနဲ့9နိုင်ဆိုလို့ရှိရင်အဲကို့အဖေမိနဲ့တွေ့ဖို့တော့ဟိုတွေ့ချင်မှတွေ့တာမနဲ့9နိုင်ဆိုအရာမလို့သေးတော့မမှန်တဲ့မိုးလင်းနာနဲ့တွေ့ပြီအဲ9နိုင်ရနေပြီးတော့တနေ့ကုန်အဲ7ပြင်ဆိုတော့တနေ့နေချင်းပြီး7ပြင်ဆိုတော့တစ်ခါကျရင်နေကင်း7နိုင်လောက်ဒီပေါ့နော်အဲကြမှာအဲဟိုညီမတွေစားကြတော့ကြပြီးနန်းခွဲကြကို့လို့ကို့လို့ကြဆိုတော့နေတိုင်းမနဲ့မိုးလင်း9နိုင်ရနေ7နိုင်လောက်ဒီကတော့မမှန်တဲ့ဆုနေအများအားရှိနေတာပေါ့နော်ရှိနေဆိုတော့ကို့မလည်းဖြစ်တယ်နောက်ပြီးတော့ဒီနေတိုင်းဒိတ်တန်တူလုံးနေအမဆိုတော့သူဒီဘွဲရှိရဲ့ညီမလေးလာဝမ်းရံပြီးဆိုတော့ဒီမှာလာပြီးတော့ဟိုဘာညာသာတကာပေါ့အမှန်တော့လာစားတာပေါ့နော်ဟိုကအမှုပညာလိုက်စားနေရပေါ့နော်မုတ်တီလာစားပေးတာပြောရဲမပန်လို့တွေ့ရတယ်ညီမလေးစုပြရိုက်ပါဟဲ့နေရလေရုပ်ရှင်ရိုက်ပါပြန်ရိုက်ပါပေါ့နော်အခုဆိုဇလန်းတူလေးတွေတို့နောက်ပြီး Facebook မှာလည်းလွှဲလွှဲနေတာလေးတွေလာလာခေါ်ရသေးလားခေါ်ရမှလည်းဦးတန်နဲ့တည့်ရတိုင်းမဲ့ဟိုတိတ်ဟိုကစီးပွားရေးလုပ်တွေပဲလုပ်ကိုကဒီတခြားဒီကြောင်မြလုပ်ငန်းတွေလည်းလုပ်တဲ့ခါကျတော့လေကိုကိုကအမှန်တော့မလာတော့ဘူးလို့ထင်နေစိတ်တစ်ခုကကိုကိုဒီရုပ်ရှင်ကင်မရာရှေ့ဒီဗီဒီယိုကင်မရာရှေ့ပြန်မြောက်စီတာပေါ့နော်အတိကဝလာတယ်နောက်တစ်ခုကကြာလူမျိုးတွေဟိုအချိန်မပေးနိုင်တော့တာအဲ့လိုမျိုးတွေစိတ်တည်နေတယ်မာကြီးတပည့်မြိုင်းချင်တော့ဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုးပေါ့မပတ်နဲ့ဟိုအခုဆိုကြိုက်တီဟိုတွေပဲသွားကြတာပေါ့နော်ရွှေကုံကြိုက်တီဟိုဒိတ်ထိုင်သွားတဲ့ခါကျရင်အနေကလူတွေဆိုအရန်တည်ရဲ့ကြိုက်ထုတ်ပဲသွားရတယ်အာမဆူပြမတ်လားကာရိုက်တီအခုကဟို MRT4 ရို channel 7မှာလဲဇက်ကားလေးတည်းပြင်ပြန်လွှင့်နေလေကိုနေတို့ရို့ကအနေချစ်သူတို့နဲ့ကားလေးတည်းပြင်ပြန်လွှင့်နေလွှင့်တော့သူကမှတ်မိနေကြတယ်အဲ့ဒါဆိုအဆူပြဆိုတာလေးကိုမှတ်မိနေတဲ့အတွက်ကိုအားရောဖြစ်တာပေါ့နော်ဒါပေမဲ့ပြန်ရိုက်ဖို့ကတော့တော်တော်ကြီးကိုခက်ခဲပါတယ်နူးပညာတကယ်တော့အမှန်ချစ်ပါတယ်နူးပညာလုတ်တီးရလုတ်တဲ့သူကလေပို့ဖို့ရှိတယ်အဲကင်မရာရှေ့ရောက်သွားလို့ရှိရင်အပြင်မှာကိုယ့်ကိုဘယ်လိုနေနေပေါ့နော်အဲကင်မရာရှေ့ရောက်သွားရင်ကင်မရာရဲ့အရှိန်နဲ့တန်ရှင်းရရှိတယ်ဆိုတော့နူးပညာလုတ်တဲ့သူကကင်မရာရှေ့မှာအငြင်းနဲ့ရက်တီးပြီးတော့ကင်မရာနဲ့လုတ်လို့ရတာဖြစ်တယ်ကင်မရာလေးကိုလည်းချစ်တယ်နောက်ဒီကင်မရာခရူတွေဒီရုပ်ရှင်ဖွင့်သားရင်တွေ့ရတဲ့အခါမှာကိုယ့်ရဲ့အရင်တော့ဘဝတစ်ခုပေါ့နော်ဒီတရုတ်ဆောင်စုပြာဆိုရဘဝတစ်ခုပြန်ပြီးသတိရစေတယ်အချိန်နေချိန်ကပေးလာလို့ရှင်တော့စုပြာလည်းပြန်တော့လုတ်ချင်တဲ့စိတ်ဒီတွေလည်းဖြစ်လာတဲ့အချိန်နေလည်းပေးလာဆိုလုတ်မှာပါမလုတ်ဘူးလို့တော့ရတိပြန်မပြောချင်ဘူးပေါ့နော်ဘာဖြစ်ဆိုတနေ့တနေ့မှာကိုကမနေ့ပြန်မှာဘာဖြစ်မလဲဆိုတာမသိတဲ့အတွက်တကယ်လို့ကိုအကြောင်းကြောင်းတစ်ခုခုအကြောင်းရိုက်ဖြစ်ခဲ့တယ်ဆိုရင်လည်းသူကကင်မရာရှေ့ကိုအဲ့ချမှာပြန်လာဖြစ်မယ်ပေါ့နော်အဲ့လိုတော့အတီကြတော့ပြောလို့မရဘူးဖြစ်နေတယ်ဟုတ်အမှန်တော့လေသူကပေါ့နော်ဗီဒီယိုဈေးကွက်ကဟိုပြတ်တလို့ယူတောင်ဖြစ်သွားတဲ့အခြေအနေပေါ့နော်အခုဆိုလို့ရှိရင်နေဒီမှာဆိုရင်ဗီဒီယိုယုံနေမရှိတော့ဘူးစုပြတော့ငငယ်တော့ဆိုရင်ဗီဒီယိုယုံနေမှာလေးတော့ကြည့်ရတယ်ကိုရီခလေးဘွားတော့ကလည်းဗီဒီယိုမှာဟိုတကားဟိုတစ်ချက်နှစ်ချက်တနေကုန်6ကားပြရဆို6ကားလုံးတော့ကြည့်အမေကပျောက်ပျောက်ရဲ့ဗီဒီယိုယုံမှာဒုတ်တစ်ချောင်းနဲ့လိုက်ရိုက်ကအဲ့လိုဘွားရကိုရီတက်လာတာဒီနော်ဆိုတော့တကယ်တော့ဗီဒီယိုယုံလေးတွေရှိခဲ့တာကိုရီရဲ့ငယ်ဘွားကိုလည်းပြန်ပြီးတော့ဟိုတန်းတားစီတယ်နောက်အခုကျတော့ခက်ကပြောင်းသွားတော့ကျရုပ်ရှင်ခက်ကိုရောက်သွားတယ်ပေါ့နော်ရုပ်ရှင်ခက်ရောက်သွားနောက်ဇလန်းတွဲလေးတွေဇလန်းအဓိကဘလို့ဖြစ်လဲဆိုတော့ဟိုသူကသုံးသက်ကြည့်တာပေါ့နော်ဟို free to air ဖြစ်သွားတယ်ပေါ့နော်ဒီဇလန်းတွဲလေးဆို MRT 4 channel 7လွှင့်နေတာတွေပြီးတော့ဇလန်းစက်အိမ်အရန်ကောင်းလာတယ်အသစ်ကလေးတွေအတွက်နေရာရလာတယ်ဆိုတော့ဗီဒီယိုဇာကားတွေကိုကုန်ကြခံပြီးရိုင်းနေရင်လည်းဗီဒီယိုခွေထွက်ရမယ်ငှားကြည့်ရမယ်ဆိုတော့ပြင်းသက်နေတဲ့သူတို့ရဲ့ဒီဟိုပါပေါ့နော်သုံးချက်သုံးရမယ်ဒီဗီဒီယိုငှားကပတ်စံမသုံးရဘဲနဲ့မသုံးစရာမလိုဘဲနဲ့ဒီ free to air မှာသုံးရတယ်ပြင်းသက်တွေလည်းသူက free to air line တွေ channel တွေပို့ပြီးတော့ကြည့်လာတဲ့အတွက်ဒီရုပ်ရှင်ဈေးကွက်ကတော့အများကြီးတိုးတက်လာပြီးတော့ဗီဒီယိုဈေးကွက်ကလေးကဟိုပြတ်တယ်လို့ဖြစ်သွားတဲ့အနေအထားဖြစ်တာပေါ့နော်တကယ်လည်းစိတ်မကောင်းဘူးတလားကိုရီငငယ်ကတော့35လမ်းသွားရင်ဒီပိုစတာအဲဘာကားထွက်မလဲဒီတစ်ပတ်ဘာကားထွက်မလဲဆိုတော့စောင့်ကြည့်ခဲ့ရတဲ့အနေအထားလေးအခုဆိုရင်အဲဒီဇကားလေးတကားအစ်စ်မြင်ရဖို့တော့တော်တော်စူးစမ်းနေရတဲ့ခက်ဖြစ်ခက်အခြေအနေဖြစ်သွားတာပေါ့နော်ဟောအဲ့လိုမျိုးကွာရောနော်ကိုရီးယားအနုပညာလုံးလုံးတော့ကတော့ခလေးလေးဖြစ်တယ်စစောင်းနေမှာစလုပ်ခဲ့တာဆိုအငယ်လေးဖြစ်တယ်နောက်ပြီးကိုရဲ့အရှိအကြီးတွေလက်တွဲခေါ်တဲ့လူရှိရယ်ကိုရီးလက်တွဲမခေါ်တဲ့လူရှိရယ်အနုပညာလောကမှာကိုကနှိမ်ခံရတာလည်းရှိရယ်အသစ်ဆိုတဲ့အနေထားတစ်ခုမှာသူများကမျက်နှာလှုပ်ပြီးတော့အမျက်နှာငယ်ရတဲ့အနေထားလေးလည်းရိုက်ကွင်းတွေမှာကြော်ဖြတ်ခဲ့ရတယ်ပေါ့နော်ဒီနာမည်တလုံးစုကြဆိုနာမည်တလုံးလေးမရခင်မှာတော့တော်တော်ကြီးကိုအားဆိုင်ပြီးစူးစမ်းခဲ့ရကိုမိသားစုကိုချီနေဘလောက်ပဲဟိုပြည့်စုံနေပါစေပေါ့နော်ရုပ်ရှင်လောကတွေရောက်သွားရင်ကိုရီးယားအဲ့လိုမျိုးဟိုတိမ်ငယ်နေရတဲ့အနေအထားမျိုးလေးရှိခဲ့တယ်ပေါ့နော်အခုအချိန်မှာတော့ကိုကစီးပွားရေးလုပ်ငန်းဖြစ်နေတဲ့အတွက်ကိုပိုင်စီးပွားရေးလုပ်ငန်းတွေလုပ်တယ်နောက်တစ်ခါကျတော့စီးပွားရေးလုပ်ငန်းမှာကိုကဟို professional ကြီးမဟုတ်ရင်တော့မစီးပွားကဒီစီးပွားရေးလောကကိုခြေချတာတော်တော်လေးဟိုအခြေချသွားတဲ့အနေအထားတစ်ခုဖြစ်တဲ့အတွက်အရင် respect ရတယ်နောက်ပြရတဲ့အခုဆို35နှစ်ပေါ့နော်36ထဲမှာရောက်တော့မယ်ဆိုရင်စီးပွားရေးတမားတကယ်ခေါင်းကြီးနေရှင်ကိုကခလေးလိုပဲဖြစ်နေတယ်ဒါပေမဲ့ခလေးဆိုမဲ့သူတို့နဲ့ရင်မောင်းတမ်းပြီးလုပ်တည်လုပ်နိုင်တဲ့အခြေအနေတစ်ခုမှာအကုန်လုံးကမဆုဒီဟာလေးဆိုရင်ကိုကြောက်လုံတယ်ဆိုရင်ကြောက်မြလနာလုပ်ငန်းလုပ်တယ်ဆိုရင်ကုန်တယ်ရရဆကိုဆို respect ပေးတယ်တွဲခေါ်တယ်ဆိုတော့လေးစားခံရတဲ့ဟာချင်းတော့မတူဘူးသိလားအဲ့ဒါလေးတစ်ခုပဲအမှုပညာတမားမလေးစားလားဆိုတော့လေးစားပါတယ်ဒါပေမဲ့ခုနပြောသလိုပေါ့နာမည်မရှိခဲ့တဲ့အခြေအနေတစ်ခုမှာစုပြဆိုတာကြီးကအရန်ပေါ်ပြလဖြစ်ပြီးတော့အောင်မြင်ခဲ့တဲ့အမှုပညာရှင်တယောက်မဟုတ်တဲ့အတွက်ဆိုပြနှိမ်ခံခဲ့ရတဲ့တိုင်ဝမ်တစ်ခုကနေမှဒီဘက်အရန်ကိုရဲ့ပညာရည်ချင်းနဲ့ကိုရဲ့စူးစမ်းအားထုတ်မှုနဲ့ဆိုတော့အတွေ့အကြုံတွေနဲ့ပေါင်းစပ်လိုက်တဲ့စီးပွားရေးလောကမှာဆိုရင်ကိုကဆီယမ်ပါပဲ
ဟိုလိုမျိုးပေါ့နော်ကိုလုံရင်လုံနိုင်သူကိုအဲ့လိုမျိုး respect ပေးတဲ့လူတွေနဲ့ပဲကြုံရတယ်ဆိုတော့အဲ့လိုမျိုးတော့နည်းနည်း totally different တော့ဖြစ်တာပေါ့နော်ဟုတ်